ကဲအားလုံးပဲကျွန်တော်ရဲ့တူတူချင်းမိတ်ဆွေများမင်္ဂလာပါကျွန်တော်တို့မင်္ဂလာရှိသောညချမ်းလေးပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးကောပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးအခုကျွန်တော်တို့ကြံထည့်ရဖြစ်တဲ့ကျွန်တော်တို့ကြာတာလေးတောက်ကြเนาะကျွန်တော်တို့မနေ့ဖန်တရက်နေ့ကျွန်တော်တို့ဗုဒ္ဓနေ့ရကျွန်တော်တို့ပိတ်တယ်ကျွန်တော်တို့နှစ်ရက်နေ့ရပြန်စမယ်เนาะကျွန်တော်တို့2ရက်5လ2024ရက်ရင်းကျွန်တော်တို့3ရက်5လ2024ကြာတာလေးတောက်ကြကျွန်တော်တို့မနေ့ဖန်တရက်ဖြစ်တဲ့ကျွန်တော်တို့ဗုဒ္ဓနေ့ရကျွန်တော်တို့တရက်ပိတ်တာဖြစ်တဲ့အတွက်ကျွန်တော်မိတ်ဆွေတွေအားလုံးကိုเนาะကျွန်တော်တို့ကြာတာလေးတောက်ကြ2ရက်5လ2024ရက်ရင်းကျွန်တော်တို့3ရက်5လ2024ကြံနေရဖြစ်တဲ့ကျွန်တော်တို့ကြာတာလေးတောက်ကြအဲ့နှစ်ရက်ကိုဇာတို့ပတ်တိနဲ့ဇာတို့မုခွက်ကျွန်တော်ထတ်ချပေးမှာကျွန်တော်မိတ်ဆွေတွေအားလုံးเนาะအခုကြံနေရမှာလဲဇာတို့ပတ်တိနဲ့ဇာတို့မုခွက်တေချာပေါ့အဆင်ပြေအောင်နော်အဲ့နှစ်ရက်မှာထပ်ပြီးတော့အဆင်ပြေသွားအောင်ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဇာတို့ပတ်တိနဲ့ဇာတို့ဘုကထပ်ချပြီးမှာကျွန်တော်မိတ်ဆွေတွေအားလုံးနော်ကျွန်တော်ဖုန်းနံပါတ်ကျွန်တော်ပြောပြီးမှာကျွန်တော်မိတ်ဆွေတွေအားလုံးမယ်ကျွန်တော်တို့ပထမတစ်ကြိမ်ကျွန်တော်ပေးလိုက်တဲ့ဇာတို့ပတ်တိကျွန်တော်တုံညပတ်တိကျွန်တော်တို့ဒီနေ့စနေ2မိနစ်စီမှာပဲ9တုံညဆိုပြီးတော့မှဇာတို့ပတ်တိတုံညအောင်မြင်သွားတာဖြစ်တဲ့အတွက်ကျွန်တော်မိတ်ဆွေတွေကိုနောက်တစ်ကြိမ်ကျွန်တော်တို့ကြာလာပရေးတောက်ကြ2ရက်5လ2024ရက်နေ့ကျွန်တော်တို့3ရက်5လ2024နော်ကျွန်တော်တို့ကြာတာပရိတောက်ကြအဲ့နှစ်ရက်ကိုဇာတို့ပတ်တိနဲ့ဇာတို့မုခွက်ကျွန်တော်ထတ်ချပေးမယ်ကျွန်တော်မိတ်ဆွေတွေကကျွန်တော်အခုပြောပေးမယ့်ဖုန်းနံပါတ်ကိုခေါ်လိုက်အခုပြောပေးမယ့်ဖုန်းနံပါတ်ကိုခေါ်ပြီးတော့မှကျွန်တော်မိတ်ဆွေတွေကကျွန်တော်ရှိမှဇာတို့ပတ်တိနဲ့ဇာတို့မုခွက်အခုကြံတင်ရဖြစ်တဲ့ကြာတာပရိတောက်ကြအဲ့နှစ်ရက်အတွက်ကိုတောင်းယူလိုက်ကျွန်တော်မိတ်ဆွေတွေအားလုံးနော်ကျွန်တော်တို့မနေ့ဖန်တရက်နေ့ဖြစ်တဲ့ဗုဒ္ဓဟူးနေ့ရကျွန်တော်တို့ပိတ်တာဖြစ်တဲ့အတွက်ကြာတာပရိတောက်ကြနော်2ရက်5လ2024ရနေ3ရက်5လ2024ကြာတာပရိတောက်ကြအဲ့နှစ်ရက်ကိုဇာတို့ပတ်တိနဲ့ဇာတို့မိုးခွက်မွေးကနေလိုက်ဖို့ကိုကျွန်တော်ဖုန်းနံပါတ်ကျွန်တော်ပြောပြီးမှာကျွန်တော်မိတ်ဆွေတွေအားလုံးဒုတိယကြိမ်ထပ်ပြီးတော့ဇာတို့ပတ်တိနဲ့ဇာတို့မိုးခွက်ထပ်ပြီးတော့အစဉ်ပြေသွားအောင်ဖုန်းနဲ့ကနေကျွန်တော်ပြောပြလိုက်မှာကျွန်တော်မိတ်ဆွေတွေကအခုကျွန်တော်ပြောပြတဲ့ဖုန်းနံပါတ်ကိုခေါ်လိုက်နော်ကျွန်တော်မိတ်ဆွေတွေကိုဒုတိယကြိမ်ထပ်ပြီးတော့အစဉ်ပြေအောင်ကျွန်တော်ဖုန်းနဲ့ကကျွန်တော်ဇာတို့ပတ်တိနဲ့ဇာတို့မိုးခွက်ကိုကျွန်တော်ပြောပြလိုက်မှာနော်ကျွန်တော်တို့ကြာတာပရိတောက်ကြအခုကြံနေရဖြစ်တဲ့ကြာတာပရိတောက်ကြအဲ့နှစ်ရက်ကိုထပ်ပြီးတော့လိုက်ထားအောင်ကျွန်တော်မိတ်ဆွေတွေအားလုံးเนาะအဲ့ဒါကကျွန်တော်ဖုန်းနံပါတ်ကျွန်တော်ပြောပြမယ်ကျွန်တော်ဖုန်းနံပါတ်ဒီ MPD 3965958290 3965958290အဲ့ဖုန်းကိုခေါ်လိုက်ကျွန်တော်မိတ်ဆွေတွေအားလုံးเนาะကျွန်တော်ကိုဖုန်းခေါ်လိုက်တာနဲ့ကျွန်တော်ဖုန်းလေးကနေဇာတို့ပတ်တိနဲ့ဇာတို့မုတ်ခွက်ကိုကြာတာပရိတောက်ကြအဲ့ကြံနေရဖြစ်တဲ့ကျွန်တော်တို့ကြာတာပရိတောက်ကြအဲ့နှစ်ရက်ကိုကျွန်တော်ဇာတို့ပတ်တိနဲ့ဇာတို့မုတ်ခွက်ကျွန်တော်ထတ်ချပေးမယ်ကျွန်တော်မိတ်ဆွေတွေအားလုံးเนาะကျွန်တော်တိတိချာချာတွက်ချက်ပြီးသွားပြီကျွန်တော်မိတ်ဆွေတွေကိုကျင်းတည်တေချာပေါက်ထပ်ပြီးတော့ပတ်တိရောမူးခွက်ကောထပ်ပြီးတော့အစင်ပြေသွားအောင်ကျွန်တော်ဖုန်းခေါ်လိုက်ကျွန်တော်ဖုန်းနဲ့ကျွန်တော်ထပ်ပြောပြလိုက်မယ်နော်ထုံးစံတိုင်းကျွန်တော်ဖုန်းဝန်တာခေါ်လိုက်ကျွန်တော်မိတ်ဆွေတွေကကျွန်တော်ဖုန်းဝန်မဖြစ်မနေခေါ်ပါနော်ဒါမှကျွန်တော်ဖုန်းနဲ့ကျွန်တော်ပြောပြလို့ရမှာနော်ကျွန်တော်ဖုန်းနံပါတ်ဒီ MPD 3965958290 3965958290 3965958290ကျွန်တော်အဲ့နော်တလုံးလေးတော့ကျွန်တော်အဲ့ဖုန်းနာခေါ်လာကျွန်တော်မိတ်ဆွေတွေအားလုံးနော်ဒီညတညအချိန်ရှိတယ်ကျွန်တော်တို့မနေ့ဖန်တနေ့အချိန်ရှိတယ်ကျွန်တော်မိတ်ဆွေတွေနော်ကျွန်တော်တို့မနေ့ဖန်ဗုဒ္ဓဦးနေ့ရပိတ်တာဖြစ်တဲ့အတွက်ကျွန်တော်မိတ်ဆွေတွေကျွန်တော်ဖုန်းကိုတနေ့လုံးခေါ်ပြီးတော့ဇာတို့ပတ်တိနဲ့ဇာတို့မုတ်ွက်ကြာတာပရိတောက်ကြအဲ့နှစ်ရက်ကိုလိုက်ဖို့နော်ကျွန်တော်ရှိမှာတောင်းယူဖို့အချိန်ရှိတယ်နော်ကျွန်တော်မိတ်ဆွေတွေအားလုံးကျွန်တော်ဖုန်းကိုခေါ်လိုက်ဒီညအချိန်ရှိတယ်ကျွန်တော်တို့မနေ့ဖန်တနေ့လုံးအချိန်ရှိတယ်ကျွန်တော်မိတ်ဆွေတွေအားလုံးနော်ကျွန်တော်တို့လိုက်ရမှာကကျွန်တော်တို့လိုက်ရမယ့်ဇာတို့ပတ်တိနဲ့ဇာတို့မုတ်ွက်ဒီကြာတာပရိတောက်ကြ2ရက်5လ2024ရက်3ရက်5လ2024ကျွန်တော်တို့ကြာတာပရိတောက်ကြအဲ့နှစ်ရက်ကိုထပ်ပြီးတော့လိုက်ရပါကျွန်တော်မိတ်ဆွေတွေအားလုံးเนาะကျွန်တော်မိတ်ဆွေတွေရှင်းအောင်လို့ကျွန်တော်ပြောပြတာเนาะကျွန်တော်ဖုန်းကိုခေါ်လိုက်ကျွန်တော်မိတ်ဆွေတွေအားလုံးเนาะကျွန်တော်ဖုန်းဒီ3965958290 3965958290เนาะကျွန်တော်မိတ်ဆွေတွေအခုကျွန်တော်ပြောပြတဲ့ဖုန်းကိုဖုန်းနံပါတ်မှားစီနဲ့เนาะကျွန်တော်ဖုန်းခေါ်လိုက်ကျွန်တော်ဖုန်းခေါ်မှကျွန်တော်ဖုန်းလေးကကျွန်တော်ပြောပြလို့ရမှာเนาะကျွန်တော်မိတ်ဆွေတွေအားလုံးအခုကြံနေရဖြစ်တဲ့ကြာတာပရိတောက်ကြမှာထပ်ပြီးတော့ကျွန်တော်မိတ်ဆွေတွေအတွက်ကိုထပ်ပြီးတော့အဆင်ပြေအောင်လို့အခုလိုမျိုးကျွန်တော်တိတိချာချာကျွန်တော်နော်ဖုန်းနံပါတ်ကိုကျွန်တော်ပြောပေးနေတာကျွန်တော်မိတ်ဆွေတွေအားလုံးနော်ခေါ်လိုက်ကျွန်တော်ဖုန်းနံပါတ်ကိုခေါ်လိုက်ကျွန်တော်ဖုန်းနံပါတ်က3965958290 3965958290နော်ကျွန်တော်မိတ်ဆွေတွေအားလုံးကျွန်တော်ဖုန်းကိုခေါ်လိုက်ကျွန်တော်ဖုန်းလေးကနေတိတိချာချာဇာတို့ပတ်တီရောဇာတို့ဘုကွက်ကောကြာတာပရိတောက်ကြအဲ့နှစ်ရက်လိုက်ဖို့ကိုကျွန်တော်ပြောပေးလိုက်မယ်နော်ကျွန်တော်မိတ်ဆွေတွေဒုတိယတစ်ကြိမ်ထပ်ပြီးတော့အဆင်ပြေသွားအောင်လို့ဒုတိယတစ်ကြိမ်ထပ်ပြီးတော့အောင်မြင်သွားအောင်လို့เนาะကျွန်တော်တို့ပထမတစ်ကြိမ်ဇာတို့ပတ်တိကျွန်တော်တို့ဒီနေ့စနေနေ့တမိနစ်စင်းပါပဲဇာတို့ပတ်တိတုံညအောင်မြင်သွားတာဖြစ်တဲ့အတွက်ဒုတိယတစ်ကြိမ်ထပ်ပြီးအောင်မြင်သွားအောင်ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဖုန်းနံပါတ်ကျွန်တော်ပြောပြပြီးသွားပြီကျွန်တော်မိတ်ဆွေတွေကအခုကျွန်တော်ပြောပြတဲ့ဖုန်းနံပါတ်ကိုခေါ်ပြီးတော့မှကျွန်တော်ရှိမှာဇာတို့ပတ်တိနဲ့ဇာတို့မုခွက်
ดูเรียร์จีต้าอยู่เลยจันทร์ไม่สุดดีกูจันทร์พ่อเขาคอยจานจันทร์ตีดีช้าจันทร์สารุปัดดีเนี่ยสารุมุกกูจันทร์มวยกันนั่งอุติจะช้าไปเลยเนาะโอเคมาจันทร์ไม่สุดดีอารมณ์ไหมสิฉันอาจจะกูจะมาจีเนี่ยพี่จะจ้าวสิเนาะจันทร์ชิมิสุดดีเยอะกว่ามาสี่ลูกอีลูกแปดลูกไม่จ้าวสิเลยเนาะจันทร์ชิมิสุดดีกูจะอยากสุดต้องไปเลยไปเลยจันทร์ไม่สุดดีอารมณ์สิมีจ้าวสิเนาะอารมณ์กุหลาบ